Just gonna stand there ခါတော့ကချင်းပြည်နယ်ရဲ့တောတောင်ထူထပ်တဲ့ကျေးရွာလေးတစ်ခုမှာလူငယ်တစ်ယောက်ရှိပါတယ်သူ့နာမည်ကလိုင်ထန်လို့ခေါ်ပါတယ်လိုင်ထန်ဟာတမ္မာပြီးရဲရင်းတဲ့လူငယ်တစ်ယောက်ဖြစ်ပြီးကျေးရွာရဲ့အနီးကတောတောင်တွေမှာသားကောင်ရှာဖွေရင်းအချိန်ကုန်လေးရှိပါတယ်ဒီနေ့မှာတော့လိုင်ထန်ဟာကျေးရွာရဲ့အနောက်ဘက်က6ကမ်းပါးကြီးဘက်ကိုလမ်းလျှောက်သွားပါတယ်အဲ့ဒီ6ကမ်းပါးဟာလူသိများပြီးအန္တရာယ်များတဲ့နေရာဖြစ်ပါတယ်6ကမ်းပါးရဲ့အောက်ခြေမှာမြစ်တစင်းစီးဆင်းနေပြီးလူတွေဟာအဲ့ဒီမြစ်ကိုဖြတ်ကူးဖို့ကြောက်ရွံ့ကြပါတယ်။လိုင်ထန်ဟာ6ကမ်းပါးရဲ့အစွန်းမှာရက်ပြီးအောက်ဘက်ကိုငေးကြည့်နေတော့ရုတ်တရက်ငိုတန်တန်ကိုကြားလိုက်ရပါတယ်။သူဟာအတန်လာရာဘက်ကိုလှည့်ကြည့်လိုက်တဲ့အခါ6ကမ်းပါးရဲ့အနားမှာနတ်သမီးလေးတစ်ယောက်ငိုနေတာကိုတွေ့လိုက်ရပါတယ်။နတ်သမီးလေးဟာအလွန်လှပပြီးသူ့ရဲ့မျက်ရည်တွေဟာမြစ်ထဲကိုကျဆင်းနေပါတယ်။လိုင်ထန်ဟာသူ့ကိုချင်းကပ်ပြီးဘာဖြစ်တာလဲ။ဘာကြောင့်ငိုနေတာလဲလို့မေးလိုက်ပါတယ်။နတ်သမီးလေးကကျမဟာဒီမြစ်ရဲ့နတ်သမီးပါဒါပေမဲ့ကျမရဲ့လက်စွပ်ကိုမြစ်ထဲပြစ်မိသွားလို့ငိုနေတာပါ။အဲ့ဒီလက်စွပ်ဟာကျမရဲ့အားအင်တွေကိုထိန်းချုပ်ထားတဲ့အရာပါ။လက်စွပ်မရှိရင်ကျမနတ်သမီးအဖြစ်ဆက်မနေနိုင်တော့ဘူးလို့ပြောပါတယ်။လိုင်ထန်ဟာနတ်သမီးလေးကိုကူညီဖို့ဆုံးဖြတ်လိုက်ပါတယ်။သူဟာ6ကမ်းပါးကနေအောက်ကိုဆင်းပြီးမြစ်ထဲမှာလက်စွပ်ကိုရှာဖွေပါတယ်။ရေစီးတန်တဲ့မြစ်ထဲမှာလက်စွပ်ကိုရှာဖွေရတာမလွယ်ကူပေမဲ့လိုင်ထန်ဟာဇွဲနှမဲနဲ့ရှာဖွေပြီးနောက်ဆုံးမှာလက်စွပ်ကိုတွေ့ရှိလိုက်ပါတယ်။လက်စွပ်ကိုနတ်သမီးလေးစီပြန်ပေးတဲ့အခါနတ်သမီးလေးဟာပြုံးပြီးကျေးဇူးတင်စကားပြောပါတယ်။သူမဟာလိုင်ထန်ကိုကျေးဇူးတင်လျက်သူ့ရဲ့နတ်အားအင်တစ်ခုကိုပေးအပ်လိုက်ပါတယ်။လိုင်ထန်ဟာကျေးလက်ဒေသရဲ့သူရဲကောင်းတစ်ယောက်အဖြစ်ကြော်ကြားလာပြီးကျေးရွာကိုအန္တရာယ်တွေကနေကာကွယ်ပေးခဲ့ပါတယ်။ဒီပုံပြင်လေးဟာချင်းလူမျိုးတို့ရဲ့ရဲရင့်မှုကူညီဖေးမမှုနဲ့ကျေးဇူးတည်တတ်မှုတွေကိုဖော်ပြနေပါတယ်။ Just get I love the way you lie, but damn I hate when you leave. Had us fights all the time and you start yelling at me. We were young and so in love, but also broken to scenes. We pour our pain into each other, they get mad when they bleed. And I know that I can change, it's a little late for that. You're the only one to love me when my heart was made of black. Understood me as I was, and that's a product of the past. Some bad decisions and a lot of hurt that's coming from my dad. If I could see you once again, I pour my heart into your soul. Find a way to give you life, and then we growing old. Leave the problems in the past, turn our lead into some gold. I really love you more than life, how I hate you had to go. At your service I was crying, breaking down, I was so lost. Staring at you in the coffin, knowing you won't be forgot. All the memories we shared and all our stupid little talks. See, you taught me